အားလုံးပဲမင်္ဂလာပါဗျာနော်ဒါကတော့ကျွန်တော်တို့ကြာသာပတေးနေ့အတွက်ဖြစ်ပါတယ်မနေ့ကတော့ဒါကျွန်တော်သေချာလေးတော့ပြောလိုက်သေးတယ်ဒီတစ်ခွန်စင်းထားတဲ့အတွက်ကျွန်တော်တို့ဒါ14 15 19ဒီ3ခွက်ကိုဝေးထိုးပါဆိုပြီးတော့သေချာရေးတင်ပေးလိုက်တယ်ဒါပေမဲ့ကျွန်တော်ကအခွက်ရွေးတဲ့နေရာမှာကျွန်တော်က15ကပွင့်လင်းပြောလို့ရှိရင်တော့ဟိုပါပေါ့4-9ချင်းကိုပိုအားတန်တော့1-4-1-9ပဲထည့်ပြီးတော့1-5ကျွန်တော်လည်းမထိုးမိဘူးကျွန်တော်လည်းတိတ်အဆင်မပြေသွားဘူးဗျာနော်ဒီနေ့ကတော့ဒါမနေ့ကဆင်းထားတာကကျွန်တော်တို့က1ခွန်နဲ့9-1နဲ့ဆိုတော့ဒါ1ထိပ်1ပိတ်ဖြစ်နေတယ်1ထိပ်1ပိတ်ဖြစ်လို့ရှိရင်တော့4-9ချင်းလုံးဝကောင်းတယ်ပြီးရင်ပါဝါအတွဲကလည်း4-9တွဲပဲကျန်တဲ့အတွက်ဒီနေ့ကတော့ဘာမှကစားမနေနဲ့အရင်ကြီးစဉ်းစားမနေနဲ့4-9ချင်းကိုပဲကို့မှာလုံးဝရှိရင်4-9ချင်းနဲ့ပဲကတ်ထိုးပါကျွန်တော်ကတော့အခု4-9ချင်းနဲ့ဆိုင်တဲ့ဟာလေးတွေကိုပဲဒါအဓိကဦးစားပေးပြီးတော့ဒါရွှေထားပေးခြင်းဖြစ်ပါတယ်ဗျာနော်ဒီထဲမှာကတော့ကျွန်တော်မှာဟိုဟိုပါဘောနော်အရန်ထဲမှာထည့်ထားပြီးတယ်ဒါကျွန်တော်တို့နက်ခတ်တွေပေါ့နော်4-2တို့6-6တို့ဒီဟာလေးတွေကတော့မိတ်ဆွေများအနေနဲ့ဒါခတ်ပါလေးပဲကစားပါအဓိကအောက်ကွက်ကိုတင်ထိုးပါကျွန်တော်တို့အမြဲတမ်းလိုမဲ့4ခွန်9ခွန်ဒီနှစ်ကွက်ကအပတ်တိုင်းလိုဆင်းနေကြမှုမိတ်ဆွေများအနေနဲ့4ခွန်9ခွန်အဲ့နှစ်ကွက်ကိုတော့တေချာလေးကျွန်တော်ကတော့တင်ပြီးကစားစေချင်ပါတယ်ဗျာနော်ဒီတစ်ပတ်အတွင်းမှာတော့ဒီ4-9နဲ့ဆိုင်တဲ့ဟာတွေဆင်းမယ်ဆိုလို့ရှိရင်တော့4ခွန်9ခွန်ကတော့ဒါဆင်းဖို့အများဆုံးပါအဲဒါကြောင့်မိတ်ဆွေများအနေနဲ့ဒါတစ်ကွက်ကောင်ကစားခြင်းတော့ဒီ4ခွန်9ခွန်နှစ်ကွက်ကိုပဲအဓိကဦးစားပေးပြီးဆော့ပါဗျာနော်ဒီရောက်ထဲမှာတော့ကျွန်တော် Fiber Telegram group link လေးချလာပေးပါတယ်ဒီ YouTube ကနေတစ်ခါကြလို့ရှိရင်တော့ကျွန်တော်မတင်ပေးလို့ရှိရင်တော့အဲ့ဒီ Fiber Telegram လေးကနေကြည့်လိုက်လို့ရှိရင်တော့ပို့ပြီးအဆင်ပြေပါတယ်ဗျာနော်အားလုံးပဲအဆင်ပြေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ